ရွှေကောက်ဘွဲမှာပြည်ခံမျိုးပါတီကိုမဲပေးဖို့တက်ထဲမှာဖိအားပေးခံရတဲ့ဆိုပြီးလူမှုကွန်ရက် Facebook စာမျက်နှာမှာရေးသားခဲ့တဲ့မတ်တင်စာတမ်းမင်းကိုရသသကြီးပုံမှန်99ကကြီးနဲ့ဆွဲချက်တင်ကြောင်းနိုဝင်ဘာလ25ရက်နေ့ရုံးချိန်မှာပခုတ်မှုမျိုးနဲ့တရားရုံးကအမိန့်ချမှတ်လိုက်ပါတယ်ဒီမှုကို9ကြိမ်မြောက်စစ်ဆေးမှုအပြီးမှာဆွဲချက်တင်ကြောင်းအမိန့်ချမှတ်ခဲ့တာပါဆွဲချက်တင်တာကိုတရားရုံးကလက်ခံခဲ့တာနဲ့ပတ်သက်ပြီးမတ်တင်စာတမ်းမင်းဘက်ကလိုက်ပါဆောင်ရွက်ပေးနေတဲ့ရှိနေဖြစ်သူကခုလိုပြောပါတယ်အခုစားဒီနေ့ကတော့ဟိုပါပေါ့ဆွဲချက်အမိန့်ချတယ်ပေါ့နော်မရမှာကဒီနေ့အမိန့်ချတယ်အဲ့ဒီပုံမှာပဲတရားခံတော့အပြစ်မရှိဘူးပြောတယ်သူမှတက်တည်ပြရတာမရှိဘူးပေါ့နော်တက်တည်လည်းသူမပြလို့ပြောတယ်ပေါ့နော်အဲ့တော့တော့တရားခံတော့သူဒီနေ့မှာလည်းဆိုတော့စစ်ဆေးခံနိုင်စစ်ဆေးခံခြင်းလည်းပေါ့လေအဲ့ကြောင့်မို့သူဒီနေ့တရားခံကိုစစ်တယ်ခုဆန္ဒရပဲပေါ့နော်စစ်တယ်စစ်ပြီးတော့ကျမတို့အခုလာမဲ့တရားနေကိုပြီးသက်ဆောင်လိုက်ချက်ကြားနာဖို့ပဲလုံကချိန်ထားတယ်ပေါ့နော်တရားခံပြဆွဲချက်တင်ခံထားရတဲ့မတ်တင်စာတမ်းမင်းဟာပခုတ်မှုမျိုးနယ်ကအမှတ်235ချီလင်တဲမှာမိဘတွေနဲ့အတူနေထိုင်သူတွေဖြစ်ပါတယ်ရွှေကောက်ဘွဲကျင်းပဖို့လာပိုင်းလိုမှာပြည်ခိုင်မျိုးပါတီကိုမဲပေးဖို့ဖိအားပေးခံရတဲ့ဆိုပြီးသူ့ရဲ့ Facebook စာမျက်နှာမှာရေးသားခဲ့တာပါမဲပေးခွင့်နဲ့ပတ်သက်ပြီးတပ်မတော်သားတွေကိုညွှန်ကြားထားတာမရှိတာကြောင့်အခုလိုလူမှုကွန်ရက်စာမျက်နှာမှာရေးသားတာဟာတပ်မတော်ရဲ့ဂုဏ်သိက္ခာကိုကြာဆင်းစေတယ်ဆိုပြီးတပ်မတော်ကိုစားဘုံမူကြီးအောင်ခိုင်ဝင်းကတရားလိုပြုလုပ်ကာရသကြီးပုံမှန်95ကကြီးနဲ့တရားရုံးကိုဥတိုက်လျှောက်ထားခဲ့တာလည်းဖြစ်ပါတယ်ပခုတ်ကူမျိုးနဲ့မျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီဥပဒေထောက်ကူပြုအဖွဲ့ကနေဒီမှုမှာမတ်တင်စာတမင်းဘက်ကလိုက်ပါကိုညီဆောင်ရွက်ဖို့အတွက်ကြိုးစားခဲ့ပေမဲ့လူချင်းတွဲဆောင်ခွင့်မရခဲ့တာကြောင့်အဆင်မပြေခဲ့ဘူးလို့တရားလွှတ်တော်ရှင်းနေဦးဝါမင်းမောင်ကဆိုပါတယ်တရားခွင်ကိုလာရောက်လေ့လာရမှာတရားခံဘက်ကဖိအားပေးတဲ့အနေအထားတွေကိုလည်းတွေ့ရတယ်လို့လည်းသူကဆက်ပြောပါတယ်ဟိုမှာပဲကထုတ်ပြီးတော့စစ်တယ်ဆိုတာခြားတရားခံတယ်ဆိုတော့တမျိုးကြောင့်မဟုတ်ပဲနဲ့တက်ကနေပြီးတော့ဖိအားပေးထားတဲ့အနေအထားနဲ့ပုံစံမျိုးနဲ့တရားခံကိုထုတ်ရုံးထုတ်တယ်လို့အနေအထားမျိုးကျွန်တော်တို့တွေ့ရှိရပါတယ်လက်ရှိမှုကဆက်စင်းနေဆဲဖြစ်တာကြောင့်အမှုနဲ့ပတ်သက်ပြီးတစုံတရာမှတ်ချက်မပေးလိုဘူးလို့လည်းမတ်တင်စာတမင်းကတရားရုံးကအပြန်မှာပြောဆိုခဲ့ပါတယ်မတ်တင်စာတမင်းကိုဆွဲဆိုထားတဲ့ရာသီကြီးပုံမှန်95ကကြီးအရပြစ်မှုထင်ရှားရင်ထောင်နဲ့နှစ်နှစ်ထိဖြစ်စေငွေဒဏ်ဖြစ်စေဒဏ်ရာလုံးဖြစ်စေချမှတ်နိုင်တယ်လို့ပြဋ္ဌာန်းထားပါတယ်ခင်ဗျာ